တခင်တုံးအောင်တခင်မဆိုင်တို့ဦးစီးသောဒုဗမာအစည်းအဝေးမှာပါဝင်ခဲ့တဲ့ဗိုလ်ဆက်ကြရဲ့အမည်ရှင်ကတခင်အောင်တန်းဖြစ်ပါတယ်။ဂျပန်စစ်ပညာသင်တန်းတက်စင်ကဂျပန်မြေမှာဟီရာတာမာဆာဦးဖြစ်ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့မှာရဲဘော်သုံးကြိမ်ဝင်နေဘူမီခန့်ယူရမှာဗိုလ်ဆက်ကြဖြစ်လာခဲ့ပါတယ်။ဗိုလ်ဆက်ကြကို1935ခုနှစ်ဇူလိုင်လ1ရက်ကျန်းသာပရိနေမှာမန္တလေးမြို့၌အဖအုံမြတ်သောအမိဒေါ်သန်းတီနိုကဖွားမြင်ခဲ့ပါတယ်။မွေးချင်းလေးဦးမှာငယ်ဆုံးဖြစ်ပါတယ်။မွေးချင်းအကိုတွေကဦးတန်းဆန်ဦးတန်းစိန်နဲ့ဦးမြတန်းတို့ဖြစ်ပါတယ်။ငယ်စဉ်ကဒိုင်းဟိုစီစဉ်ယောက်ျားလေးထက်တန်းကြောင့်နဲ့ရန်ကုန်စိန်မောကြောင့်အထက်ကကျောင်းဗုဒ္ဓထောင်တို့မှပညာသင်ကြားခဲ့ပါတယ်။စိန်မောကျောင်းကနေဆယ်တန်းအောင်ပြီးနောက်အစိုးရဆေးပညာသင်ကြားမှဆေးပညာတွေကိုသင်ကြားခဲ့ပါတယ်။အဲဒီနောက်ဆေးကျောင်းကကျောင်းမပြီးမီထွက်လို့ဒုမာစီယုံကိုဝင်ရောက်ပြီးနိုင်ငံရေးကိုဆောင်ရွက်ခဲ့ပါတယ်။တခင်အောင်တန်းဟာ1938ခုနှစ်ဇန်နဝါရီလတရနေ့မှာ6ရည်နှစ်မြင့်အလို့သမားတို့ကိုတရားဟောပြောလို့ဗြိတိရှားနေကျန်းစန့်ကြီးဆောင်ရွက်မှုတွေကြောင့်အပန်းခံငယ်ရှာပါတယ်။1938ခုနှစ်နိုဝင်ဘာမှာတော့ဒုမာအစီယုံနှစ်ချမ်းကွဲသွားတဲ့အခါတခင်မစိန်တခင်တူဟုတ်တို့ဦးစီးတဲ့ဒုမာအစီယုံဘက်ကိုလိုက်ပါသွားခဲ့ပါတယ်။1940ပြည့်နှစ်ဇွန်လ10ရက်နေ့မှာဂျူဘလီဟောမှာတခင်မစိန်တခင်တူအုပ်တခင်အောင်တန်းပူဆက်ကြတခင်ချစ်တင်တခင်မောင်တို့ဟာဂျပန်သွားဆိုင်ဆရာမမစ္စတာကိုဘူးနဲ့လှဝက်စာတွေ့ဆုံပြီးမြမလွတ်လပ်ရေးအတွက်ဂျပန်နိုင်ငံကအကူအညီရဖို့ဆွေးနွေးခဲ့ကြပါတယ်။တခင်တုံးအောင်တခင်မစိန်ဒုဗမာစီယုံကတခင်အောင်တန်းကိုဂျပန်နဲ့ဆက်သွယ်ဖို့ယူရီးယားထိုင်းနိုင်ငံကိုဆင်လွတ်ခဲ့ရာထိုင်းနိုင်ငံကိုအခက်အခဲမျိုးမျိုးကိုကြုံလားစွန့်စားလို့တောင်းရောက်ခဲ့ရပါတယ်။1940ပြည့်နှစ်ဒီဇင်ဘာမှာထိုင်းနိုင်ငံဘန်ကောက်မြို့ကိုရောက်ရှိခဲ့ပါတယ်။ဘန်ကောက်မှာဂျပန်အာဏာပိုင်နေနဲ့ဆက်သွယ်ပြီးတခင်တုံးအောင်တန်းမြန်မာနိုင်ငံမှာရှိတဲ့နိုင်ငံ၏အဖွဲ့၃လေးဘွဲကလူငယ်လေးဆက်ခန့်စစ်ပညာသင်ကြားဖို့အတွက်လှုပ်ဝက်စွာဆင်လွတ်ပင်ရန်အကြောက်ကြားခဲ့ပါသည်။ဒါပေမဲ့အထောက်မမြောက်ခဲ့ပါဘူး။တခင်အောင်တန်းထိုင်းနိုင်ငံကိုရောက်ရှိနေကြောင်းမီနာမီအဖွဲ့ဥက္ကဋ္ဌဗိုလ်မိုးကြီးစုစုကီနောက်ဗိုလ်မိုးချိုသိရှိတော့စစ်ပညာသင်ကြားဖို့ဟိုင်နန်ကျွန်းကိုပို့ပေးခဲ့ပါသည်။ဟိုင်နန်ကျွန်းနဲ့ထိုင်ဝမ်ကျွန်းတို့မှာစစ်ပညာတွေသင်ကြားခဲ့ပါသည်။ဘဘလွန်လက်ရေးတက်မတော့ BIA စစ်ဌာနချုပ်နဲ့မော်လမြိုင်စစ်ကြောင်းမြန်မာနိုင်ငံတွင်းကြည်တက်စဉ်ဗိုလ်ချုပ်ကျော်ဦးဆောင်နဲ့လက်နက်ခဲယမ်းမိကြောင်းနဲ့တည်ယူပို့ဆောင်ရေးတပ်ဖွဲ့နဲ့အတူကြည်တက်လိုက်ပါခဲ့ပါတယ်။1942ခုနှစ်ဇွန်လ29ရက်နေ့မှာ BIA ကိုဖျက်သိမ်းလို့ဘဘလွန်လက်ရေးတက်မတော့ BDA ဖွဲ့စည်းတဲ့ကဒုတိယဗိုလ်မှူးကြီးအစင်နဲ့စီဦးစီးတောင်ဝန်ထမ်းဆောင်ခဲ့ပါတယ်။1943ခုနှစ်အောက်ဂလတရက်မှာဖွဲ့စည်းတဲ့မြန်မာနိုင်ငံအစိုးရအဖွဲ့ပေါ်ပေါက်လာပြီးနောက်ဗမာကာကွယ်တပ်မတော်စေယုံချုပ်ပထမဦးစီးဘုတ်အဖြစ်ထမ်းရွက်ခဲ့ပါတယ်။အဲနောက်မြန်မာအစိုးရအဖွဲ့မှဒုတိယကာကွယ်ရေးဝန်ကြီးဒုတိယစစ်ဝန်ကြီးအဖြစ်တွင်းမြင့်ဆောင်ရွက်ခဲ့ရပါတယ်။1944ခုနှစ်ဧပြီလ18ရက်မှာဂျပန်နိုင်ငံဆိုင်ရာတဲဝက်မြန်မာစစ်တပ်အမတ်အဖြစ်ခန့်ရပြီးနောက်လက်ထောက်စစ်တပ်အမတ်ဗိုလ်အင်းငွေတကုံမြလင်းနယ်နဲ့အတူဂျပန်နိုင်ငံတိုကျိုမြို့ကိုဆင်လွတ်ခဲ့ရာ1944ခုနှစ်မေလ20ရက်နေ့မှာရောက်ရှိခဲ့ပါသည်ဂျပန်နိုင်ငံဆိုင်ရာမြန်မာစစ်တပ်မှုအဖြစ်1945ခုနှစ်အထိထမ်းရွက်ခဲ့ပါသည်1949ခုနှစ်ဇန်နဝါရီလ9ရက်နေ့မှာဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်နှင့်မြန်မာကိုယ်စားလှယ်အဖွဲ့အင်္ဂလန်ပြည်လန်ဒန်မြို့ကိုတွားရောက်ရာမှာအတိုင်ပင်ခံအဖြစ်လိုက်ပါသွားခဲ့ပါသည်1949ခုနှစ်မှာဗိုလ်ဆက်ကြကပြည်ထောင်ဝန်ကြီးဌာနပါလီမန်တွင်းဝန်ဖြင့်ခန့်အပ်ခံရပါသည်လက်လက်ရေးရရှိပြီးနောက်ဗိုလ်ဆက်ကြာဟာ1945ခုနှစ်မေလ9ရက်နေ့မှာတည်ထောင်ခဲ့တဲ့ဗမာပြည်ဆိုရှယ်လစ်ပါတီမှဝင်ရောက်ပြီးနိုင်ငံရေးဆောင်ရွက်ခဲ့ပါသည်အဲနောက်ဖာစာဘာလာအဖွဲ့ချုပ်ရဲ့နိုင်ငံသားရေးရာကော်မတီမှအဖွဲ့ဝင်ဖြစ်ဆောင်ရွက်ခဲ့ပါသည်1951ခုနှစ်ဇွန်လ12ရက်နေ့မှာမြန်မာနိုင်ငံလက်လက်ရေးရရှိပြီးနောက်ပထမဆုံးကြိမ်ပါလီမန်ရွေးကောက်ပွဲကျင်းပခဲ့ရာဖာစာပါလာအမန်လောင်းဖြင့်တရက်တောင်မိုင်းမဲဆန္ဒနေကဝင်ရောက်ရှင်းပြခဲ့ရာလွှတ်တော်အမန်ဖြင့်ရွေးချယ်တင်မြှောက်ခံရပါသည်1958ခုနှစ်မှာဖာစာပါလာနှစ်ချမ်းခွဲတဲ့အခါဥပါဆွေဥကြောင်ငိမ့်တို့ဦးစီးတဲ့တီမြဲဖာစာပါလာမှာပါဝင်ဆောင်ရွက်ခဲ့ပါသည်1960ပြည့်နှစ်
ပြည်ပိုင်းလာချောင်ရည်နေမှာပါလီမန်ပြည်သူ့လွှတ်တော်ရွေးကောက်ပွဲကျင်းပခဲ့ရာတည်မြဲဖာစာပါလာအမန်လောင်းဖြင့်ကြီးမြင့်နိုင်တာမိုင်းမဲဆန္ဒနေကဝင်ရောက်ရှိမြန်ခဲ့ရာရှုံနေခဲ့ပါရီအိနောက်ဗမာလီချောင်ပို့ဆောင်ရေးလေချောင်းကုမ္ပဏီနဲ့တီရိဆက်ချာကုမ္ပဏီတွေကိုတီထောင်လုပ်ကန်ခဲ့ပါရီထောင်၉၆၅ခုနှစ်မှာထိုင်းနိုင်ငံကိုလိုဝဲထွက်ခွာသွားပြီးထောင်၉၆၆ခုနှစ်အောက်တိ
တောင်ဝေးရ66ခုနှစ်အောက်ကလ6ရက်နေ့မှာဦးနှုတ်အဖွဲ့ထိုင်းနိုင်ငံကိုရောက်လာတဲ့အခါဦးနှုတ်အဖွဲ့နဲ့ပူးပေါင်းခဲ့ပါတယ်။ဘုဆက်ကြောင့်တောင်ဝေးရ63ခုနှစ်မှာတထုံစာတိဦးကျော်တင်ဒေါ်သန်းမေလူရဲ့သမီးဒေါက်တာဒေါခင်လှလနဲ့အိမ်နောက်ပြုလို့တာသူရိစက်ကြောင့်သမီးဆန်နီစက်ကြောင့်နဲ့တာတာယာစက်ကြောင့်တို့ထုံငါခဲ့ပါတယ်။အဲဒီနောက်ဒေါက်တာဒေါခင်လှလနဲ့အိမ်နောက်ပြု
ဝင်းမင်းတန်နဲ့ဒုတိယကျင်းလက်ထက်ခဲ့ပြီးတန်းအာကာဆက်ကြကိုထုံငါခဲ့ပါရီဝင်းမင်းတန်ဟာကမ္ဘာကျောင်းအမေရိကန်မင်းသားဂရီဂိုရီဘတ်နဲ့တွေ့ကခဲယောင်လွင်ပြင်းအမြင့်ရှိရှိုက်ကူကဲ့သို့ဖြစ်ပါရီပထမဆနစ်ဖြစ်တဲ့ဒေါက်တာဒေါကင်လှလဟာ1969ခုနှစ်အောက်တိုဘာလ10ရက်နေ့မှာပလပိုင်နိုင်ငံမနီလာမြို့မှာကွယ်လွန်သွားခဲ့ပါရီရှေးဘော်သုံးကျင်းဝင်ပိုဆက်ကြဟာ1969ခုနှစ်စက်တင်ဘာလ6ရက်နေ့မှာထိုင်းနိုင်ငံမှာနှလုံးရှောကနေကွယ်လွန်သွားခဲ့ပါတယ်။ကွယ်လွန်ချိန်မှာဒုတိယဇနီးဝင်းမင်းတန်နဲ့တာသမီရီကျင်းရင်ခဲ့ပါတယ်။ယခုကဒုတိယဇနီးဖြစ်တဲ့ဒေါ်ဝင်းမင်းတန်ဟာဩစတြေးလျနိုင်ငံမှာတာဖြစ်သူအာဂါဆက်ကြာနေသူနေထိုင်လျက်ရှိပါတယ်။ဘိုဆက်ကြာတာကွေးရ59ခုနှစ်မတ်လ22ရက်တမတော်နေ့မှာနိုင်ငံတော်အစိုးရကချီးမြှင့်ခဲ့တဲ့ လွတ်လပ်ရေးမောက်ကုံးဝင်ဒုတိယအဆင့်တစ်စိတ်ချင်းမြင့်ခံရပါတယ်။ဟုတ်ကဲ့ပါဒီကနေ့မှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်ရွှေရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရစေ။အစားအနေအဆုံးထိနားဆင်ရပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရစေ။ဒီနေ့ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့သူတွေဆိုရင်တော့ကျမတို့ရဲ့စမ်းများ channel လေးကိုလည်း follow ကလေးနှိပ်ခဲ့ပေးကြပါအောင